Más Claro, bien, bien. enero, más bien, hubiera. Claro, bien. Genial. Oh, también hablado de virus de ni más allá. Oh, no, ya, chau, de ni que le Tema, ya, bien, chau, de tema. ni. Tema, tema. Última, bien. Sí, oh, vi, ahí me, oh, water, do we paga ya, no? Tema, bien. Aja di na, pawedi keriya nai. Na di hudo acha wibat di oh era jaro diri jaja pia tu a pungsan ni daga wa diri jaja ko a ne bian lai da ja la ni lo a ri a ne di a di sha ma da di a ne ga nei de ya ji le ma ya au be ma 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 ya de a ne myo da a sari ya mouthi kho da bo ဆရာသမားများရဲ့လက်စုံလက်ကင်ပြုထားတဲ့အ냐ကြီးနော်ပြလာတဲ့ပြဟာရရကြရဒီလိုအ냐မျိုးကြရဖို့မလွယ်ဘူးလွယ်ပါမလားလွယ်ပါဦးဗျာအေးမလွယ်သေးချာမှတာညာတို့ဘယ်လိုမို့လိုက်ဒဘီာမရောဗမျကာြရလားမှတ်ပါလေဗျာေအာဇာတိနာဘဝတိကရိယာ၌တိဟုသောအာဇာဝိဘတိကတ္တုနောကတ္တာဣကတ္တုနောကတ္တာဣဝါကတ္တာကုကတ္တုနောကတ္တာဣဝါကတ္တာကုအဘိဟိတတ္တာဝဟောအပ်သည်အဖြစ်ကြောင့်သာလျှင်ဟောအပ်သည်အဖြစ်ကြောင့်သာလျှင်ဟောအပ်သည်အဖြစ်ကြောင့်သာလျှင်ဟောကတ္တရဲ့အ내ကိုတဲ့ဘဝတိမှာပါတဲ့အာချက်ဒီဝိဘကလေးရဟောနေတဲ့အတွက်ကြောင့်တဲ့ရပြီနော်ဟောအပ်သည်ရဲ့ပြည့်ကြောင့်သာလျှင်ကတ္တရီပူရိသောသောကတ္တဘုံ၌ကတ္တရီပူရိသောသောကတ္တဘုံ၌ကတ္တရီပူရိသောသောကတ္တဘုံ၌တတ္တိယတတ္တိယဝိဘတ်တိနာဟောတိမတ္တယာနာလေးနဲ့ဟောတိလေးနဲ့တွဲတယ်တတ္တိယတတ္တိယဝိပဿနာဟောတိမတ္တယာပဇမပဇမဝိပဿနေယောတတ္တိယတတ္တိယဝိပဿနာဟောတိမတ္တယာလိင်္ဂထံပါဏနော်လိင်္ဂတံပါဏလေးတွေ့လားသိရတယ်ဗျာအဲလိင်္ဂတံပါဏအဘိခိယအဲ့ဒါကြားနေလို့ကြားလားလိင်္ဂတံပါဏလိင်္ဂတံပါဏအဲ့ဒါဘာပြောတာလဲလိင်္ဂအနက်ကိုကားတယ်ဗျာလိင်္ဂအနက်ကိုကားပေါ့ဟမ်လိင်္ဂနဲ့အကူကလိင်္ဂတံပါဏအဲ့ဒါလိင်္ဂနဲ့အကူကဆိုတာဘယ်မှာရှိတဲ့လိင်္ဂနဲ့ပြောတာပူရိသောမှာကြည့်နော်အဲ့ပူရိသောမှာမပါဘူးလားပါပါတယ်ဗျာပူရိသောမှာတိဥပါလေလိင်္ဂနဲ့မှာမတက်ဘူးလားတက်ပါတယ်ဗျာဒီတောပူရိသောပေါ့ဟေးဟုတ်လားဟေးနော်လိင်္ဂတံပါဏနေုံဖောအောင်လို့ပြောတာနော်ကဲမလေးလိင်အညက်ကိုကရှင်းနေပါလိမ့်မယ်လိင်္ဂတံပါဏလိင်အညက်ကိုကလိင်္ဂတံပါဏလိင်အနက်ကိုကား
အဲ့ဒါလိန်ကထံမှာကတ္တအနယ်လို့ခေါ်တာပေါ့နော်ဒါလိန်ကထဆိုရင်ဒါကတ္တအနယ်ပြောတာနော်ကတ္တအနယ်ကပုရိသောဆိုတဲ့ကတ္တဘုံတော်မှာနော်ကတ္တဘုံတော်မှာပထမဝိပတ်တဲ့ရတာအဲ့ဒါကိုနော်ကတ္တအနယ်ဟူသောလိန်အနယ်ကိုကနော်ကတ္တအနယ်ဟူသောလိန်အနယ်ကိုကအပိခိယငဲ့၍အဘိခိယငဲ့၍အဘိခိယငဲ့၍အာလေးရဲ့ရှေ့မှာထွက်လာပါဏအဘိခိယအဘိခိယငဲ့၍ပထမပထမဝိပတ်တိဩတိတယ၏အရာကတ္တကိုတကမ္မအဘောမတ်ချင်းမေးရာနော်ဘောမတ်ချင်းမေးရာကတ္တကိုတကတ္တသာသနာအ내ကိုဟောရင်ကတ္တဘုံတော်ပထမဥပတ်တဲ့ရတာဒါကိုဟောရဝဲရပထမမဟောဒုတိယနဲ့တတိယနော်ကတ္တကိုတကမ္မအဘောမတ်ချင်းမေးရာဒီအာချက်မှာသုံးပါကကတ္တအ내ကအ내ဘောအ내ဒီသုံးချက်ကိုသုံးပါနော်ကရိယာတနာဂရိယာတမြင်တုံလမှုသာကတာမှာဒုက္ခလာလောနာဂရိယာတရှားတုံလမှုအတူပဲကရိယာတရှားတုံလမှုပကတာမှာတဲ့ကတ္တဘုံတော်ပထမဥပ္ပတ်တွေပါဒီဂါထာလေးတဲ့ပြောနေတယ်ကတ္တဘုံတော်မှာဘာဥပ္ပတ်တွေရမှာတော့ပထမဥပ္ပဒ်ပါဗျာ။အဲပထမဥပ္ပဒ်တွေ့ပါတဲ့။ကရိယာတ္ကြာတုံလမှု။ဒါပကတ္တာမှာဒုက္ခလာလော။ဟော။ပကတ္တာမှာဒုက္ခလာလောတဲ့။ကတ္တဘုံတော်မှာပထမဥပ္ပဒ်တွေ့ပါ။ကံဘုံတော်မှာဒုတိယဥပ္ပဒ်တွေ့ပါ။ကံဘုံတော်မှာဘာဥပ္ပဒ်တွေ့ရမှာလဲ။ဒုတိယဝိပ္ပတ်ဒုတိယဥပ္ပတ်တွေ့ပါတောဗုဒ္ဓသောတာရုဘဝတိကြတော့ကာမပါတော့နင်တို့မှတ်ရတာခက်တယ်နော်ကာမပါတော့မှတ်ရတာခက်တော့နင်တို့ကနော်ပုရိသောဩရဏပစတိလို့အဲ့လိုလေးရေးလိုက်ပုရိသောဩရဏပစတိပုရိသောယောက်ျားသည်ဩရဏချမင်းကိုပစတိချက်တတ်၏ဟောတဆိုတဲ့ပဇတိမှာတိဝိပတိကတ္တအ내ကိုဟောနေတဲ့ကတ္တအ내ကိုဟောနေတဲ့အတွေ့ပုရိသလိန်ဘုံတော်ပထမဥပ္ပတ်တက်ရတယ်နော်အခြားကရိယာဟောကြနေလို့ကတ္တအ내ကိုဟောကြနေလို့ကတ္တဘုံတော်မှာပထမဥပ္ပတ်တွေ့ရတဲ့အကြောင်းပထမဥပ္ပတ်တက်ရတဲ့အကြောင်းကိုဟောဒီကတာရှင်းပြနေတာနော်ကံကိုမောတော့ကံဘုံတော်မှာဒုတိယဝိပတ်တက်ရတယ်ဩဒနာလို့ဩဒနာဆိုတဲ့ကံဘုံတော်မှာအဲ့ဒါဒုတိယဝိပတ်တွေ့ရတယ်အဝဒကံနော်စာသတ်တဲ့ကပုရိသောကတိဟုရဲ့အနဘေးသောကြောင့်နော်ပစတိဟုသောနော်ပစတိဝေပစဒအပစ္စည်းတိဝိပတ်ဟုဆိုအပ်သောအာချကရိယာဝါစကတိဟောတော်ဝုဒ္ဓကတ္တာပစတိကထိုကတ္တာကိုဟောတော်အာချကရိယာဝါစကဩရဏံကကိုယ်၏အနပိသောကြောင့်ပစတိဝေပစကြအာပစီတိဝိဘဟုဆိုတာတော့အာချကရိယာဝါစကတိမဟောတော်အောက်တကံပစတိကထိုကံကိုမောတော်အာချက်ကရိယာဝါစကားလို့စာသတ်တဲ့အခါမှာအဲ့လိုစတယ်နော်ဒါကတ္တကံကိုယ်ရင်စာသတ်ကဘာမှခက်တာမဟုတ်နော်စာသတ်ဒီအခက်ကြီးဟုတ်ကဲ့လားမဟုတ်ပါဘူးဗျာအေးမဟုတ်လွဲရလားလွဲပါတယ်ဒါလို့မဟုတ်လားဒါတော့တိတိကျကျတို့ကဖော်ပြီးစာသတ်လို့ခါပါနော်အဲကရိယာတကရိယာပစတိချက်တဤလို့ကတ္တဟောမြင်ရင်နဲ့ဟောကတ္တဘုံတော်မှာဘာဝိပတ်တက်ပါလို့ပြောတာတော့ပ
ပထမဝိပဿနာဘုရားဟောပထမဝိပဿနာဘာလို့ပြောတော့ပုရိသောလို့မနေဘူးလားနေပါတယ်ဘုရားအဲဒါကိုဟောရဝဲရပထမနော်ဒါကိုပဲဟောရဝဲရပထမလို့မပြောဘူးလားပြောပါတယ်ဘုရားအဲပြောတယ်ဒါပုရိသောဩရဏံပစတိလို့နင်တို့ရေးကြတယ်နော်ရေးကြပါတယ်ဘုရားမြင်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 းအောင်ရေးတာဒါလို့မဟုတ်လားမမဗျာအဲရေးတာပြီးပြီဆိုရင်အဲ့ဒါကိုပူပြီးနားလဲအောင်ဟောပူရိတိနာဩရဏောပစ္စတိလို့အောက်ကဝကြကိုရေးလိုက်အဘောကတောဝကြအောက်ကကံဟောဝကြနိရောနာစာရွက်ရှိရေးပေါ့ဟာနော်စာရွက်အတူအစာလေးတွေလောက်တာပြက်ကြရင်ဖြဲညနော်ဒါမှမဟုတ်ဆရာဝန်တွေဆိုဟိုကလက်ဆောင်မေးဒီကလက်ဆောင်မေးဆိုတော့စာရွက်ကလေးတွေရကြတယ်အဲ့ဒါလေးတွေလည်းရေးတာပေါ့နော်အဲ့ဒီရေးတဲ့စာရွက်ကလေးတွေလည်းအတူအကျန်းဒါလုံးမဟုတ်လားပြက်ကြရင်တော့သုံးလို့ရတာပေါ့နော်ပြက်ကြရင်တော့ပြောဆိုရေးကြော့လဲနော်ရေးပြီးတော့ဖြဲပြဲမပြဲပြဲနော်ငါကြောင့်ပြက်ကြရင်တော့ပြောတဲ့အမှုအကျန်းရေးတာ အမှုဆုံးဖြတ်ချက်ကြီးအကျမ်းကြီးအဲစာရွက်ကုန်တတ်တာလားဒါလို့မဟုတ်လားဟင်းတိုက်ရေးပြီးရပုရိသေနာဩရဏောပစ္စတိဟောအဲ့ဒါကြတော့ပစ္စတိပစကြရပစီတေဝိပါနော်ပစကြရပစီတေဝိပါကကံကိုဟောနေတယ်ကတ္တားကိုဟောတာဟုတ်ကဲ့လားမဟုတ်ပါဘူးဗျာအဲအဲ့ဒီနောက်က ညနေကလင်္ကာလေးတို့ကြကရိယာအပုရိသေနာရောက်ကြသည့်ဩရဏောသမင်းကိုပစ္စတိချက်အပ်၏ဟောချက်အပ်၏ကရိယာအပ်ကြာတုံလတ်မူကရိယာအပ်ကြာတုံလတ်မူတက္ကတာမပကံလာလော တက္ကတာမှာပကံလာလို့တက္ကတာမှာဘာလာမှာတော့ပကံပါဗျာအဲပကံလာလို့တဲ့ကံဘုံတော်ပထမဝိပတ်တွဲပါကံဘုံတော်ပါဝိပတ်တွဲရမယ်ပထမဝိပတ်ပါဗျာအဲပထမဝိပတ်တက်ပါကတ္တဘုံတော်မှာဘာဝိပတ်တက်ရမယ်တတိယဝိပတ်ပါဗျာအဲတတိယဝိပတ်တက်ပါလို့ဒီကထားတဲ့မပြောဘူးလား ပြောပါတယ်ဗျာအဲပြောတယ်နော်ဒါကြောင့်ကရိယာအကြာတုံလတ်မူတက္ကတာမှာပကံလာလောကရိယာတက်ကြာတုံလတ်မူပကတာမှာဒုက္ခံလာလောလင်္ကာတဘုမှတ်မိပြီလားမှတ်မိပါပြီဗျာမှတ်မိဆိုတဲ့ကမကြီးကရိယာတက်ကြာတုံလတ်မူပကတာမှာဒုက္ခံလာလော ကရိယာအကြာတုံလက်မူပကတာမှာပကံလာလောပါဗျာတက္ကတာမှာပကံလာလောပါဗျာအဲပကံလာလောဟောရဟောရအဲ့ဒါချုပ်လိုက်ဟောရဟောရပထမမဟောဒုတိယနဲ့တတိယပါဗျာအဲမဟောဒုတိယနဲ့တတိယဒီမှာနင်တို့ဝိုက်ဖို့နဲ့ရေးမပြဘူးလားဟင်ရက်ချေတွေတဲ့ဟိုမှာအဲမြားပြပြီးတော့ ဟုတ်လားဟောရဝေယပထမဟောကတ္တပုရိသောကနေပြီးတော့ကံဘုဩရဏောဟောပထမလာကြတာနော်ပုရိသောဆိုတဲ့ကတ္တဘုံတော်ပထမဩရဏောဆိုတဲ့ကံဘုံတော်ပထမဟောဟိုကကြတော့မဟောဒုတိယနဲ့တတိယဟောကံဘုံတော်ဩရဏံဩရဏံနေပြီးတော့ဟော တတိယဝဘပုရိသေနာမဟောဒုတိယနဲ့တတိယဆိုပြီးတော့အမတန်ဝိုက်ပုံမှာရေးပြီးတော့ပြတာနော်ဒီမှာသင်တော့လာသင်တော့ဆိုအဲ့လိုရေးမပြဘူးလားပြပါတယ်ဗျာအမှန်ကနင်တို့လည်းမမီပဲနဲ့ဗနဲ့ဟာဟုတ်လားနင်တို့ကကိုပေးကြမှာဟုတ်ဘူးလားအေးမှန်ပါဗျာတော့ပါအေးပါအေးပါနော် မဟုတ်ဒုတိယနဲ့တတိယအေခေခေကြီးနော်မိတယ်ဒီကလေးမတွေကနော်တိမ့်တိမ့်လို့နင်တို့မိတယ်နော်
ဟုတ်လားခြေတဲ့လူတွေပေါ့ဟုတ်ရပြီနော်ကဲနားဆိုရင်ကတောဝဲကြကံဟောဝဲကြကွဲပြီလားအမတို့ကွဲပါဗျာအေးဒါပဲဒါပဲဟောဒီကကြပြောနေတာနော်ပူရိသောဓာတုဘဝတိဟူသောပုံလန်၌ဆိုပြီးတော့အဲ့ဒီကာထာမှာရှင်းလင်းချက်ကလေးဘုံဘုံထုတ်ထားတယ်နော်ရှင်းလင်းချက်ကလေးထုတ်ထားတယ်ဆိုတော့ဓမ္မဤတွေ့ဖတ်လိုက်ဓောမူမူခမရတွေ့ဖတ်လိုက်တွေ့ပါဗျာပူရိသောဓာတုဘဝတိဟူသောပြယောဝေဘဝတိကရိယာ၌တိဟူသောအာချဝိပက်တိကတ္တာနဲ့ကိုဟောအပ်ပြီးသည်အဖြစ်ကြောင့်ပုရိသောဟုသောကတ္တာပုံနောက်လိန်အနဲ့ကိုထွန်းပြခြင်းအကျိုးကပထမဝိပက်တာတက်ရပါသည်ပါဗျာ။အဲပထမဝိပက်ပဲလိန်အနဲ့ကိုထွန်းပြဖို့တဲ့။နော်။ဟုတ်ဘူးလား။လိန်အနဲ့ကိုထွန်းပြခြင်းအကျိုးကလိန်ကထံပနာလို့ဒီလိုလေးပြောတာကို။နော်။လိန်အနဲ့ကိုကအဘိကိယငဲ့၍ဆိုတာလေနဲ့ကိုတွဲမြခြင်းအကျိုးငါဘာဝိပပဲတဲ့ရတာလေပထမဝိပ္ပေပဲပါဘာဝိပပဲတဲ့ရတယ်ဟောခုနငါပေးတဲ့နမူနာပုံစံလောက်တော့ဒါမဆုံးဘူးပေါ့ဟိုကတော့အကုန်ဆုံးသွားပြီကာကြဟောရောကံဟောရောတော့ဒီနေရာမှာအခြေခံပြီးတော့အဲညင်တို့တိသွားပြီပေါ့ဒီကာထာလေးနဲ့မတိရဘူးလားရပါတယ်ဗျာအဲအဲ့ဒါနဲ့မကားလေးဘူးနင်းနေဟောနောက်အဆုံးနာမှာတခါကြီးသေးတယ်နင်တို့စိတ်မချဘူးတဲ့နောရှင်ဗုဒ္ဓပြရာမထေရလေနော်ငါဒီကောင်မလေးတွေကဥကြောင်ကြောင်နေတယ်အလကားဟာတယ်နော်အလကားဟာလေးခဏခဏပြောလေသူတို့သိမှာမဟုတ်ဘူးဆိုပြီးတော့နောက်နားလေးမှာတခါရှိသေးတယ်ဆုံးကန်လေးလေးမှာလားမသိဘူးနော်เออถ้าบ่ได้ไอ้ห่ามาไม่ศีเห็นเนาะตัวเทวราชอรณังบาสีติเนาะไอ้นี่นะมาไอ้กาถาเล็กได้ศีได้เนาะเออเออนาวไอ้นี่ห่าโกนอกท้าบ่อูกะโหกิจกิริยาอนินเนี่ยဆိုရင်ねเอออาวามาลีไอ้นี่มาแล้วกาถาได้ศีกันล่ะเว้ยอืมအဲကလေးရ339အဲစာမျက်နှာ339ဒါဘာဒီဟေဝကမ္မတ္တဝုဒ္ဒတာနော်အဲဝုဒ္ဒတာပါဏအဒနာဘောပဏဒနာနော်ဝိတ္တဘတအဘာဝနာသူကြည်ရပထမတတော်ဆိုပြီးတော့ဂါထာကြီးမတွေ့ဘူးလားတွေ့ပါရဲ့ဗျာအဲ့ဒါကံဟောအတွက်ရေးထားတာတပ္ပပစီယကာညက်ကိုဟောနေလို့ကံဘုံတော်ပထမဝိပပဲတက်ရပါလေတဲ့သူကြည်ရဘုရားမတက်ရဘူးဆိုပြီးတော့အဲ့ဒါကိုပြောမထားဘူးလားပြောထားပါရဲ့ဗျာအဲဘယ်မှာတော့စာမျက်နှာဘလောက်မှာတော့339ပါဗျာအဲ339ဟောသာကိကရိယာအတွက်အခုဒီရခါတာပဲအတွက်တော့အာချကရိယာအတွက်အာချကရိယာအတွက်ပါဗျာ။အဲအာချကရိယာကတ္တဟောအတွက်ဟောကံဟောအတွက်ဟောကဘယ်အတွက်တော့ကံဟောအတွက်ပါဗျာ။ဒီကံဟောအတွက်စာမျက်နှာတွေ့ကြတယ်နော်မေဝါတို့နောက်ကဒီငိမ့်ကုန်မင်းနဲ့စာမျက်နှာတွေ့အောင်လို့ဒါမှတကယ်လည်းကြည့်လိုက်ရတာနာကြည့်လိုက်ရမှာအရသာတွေ့ဆိုတာတို့မကြီးဘယ်နာပြောပါလိစန္ဒဝါဝါနဲ့ဆိုမကောင်းဘူးစန္ဒဝါဝါဆိုကောင်းရလားမကောင်းပါဘူးဗျာအေးမကောင်းတွေ့တယ်ဆိုရင်ပြီးရောဒါကြောင့်မတွေ့မှာဆိုလို့နော်အဲ့ဒီမှာဟုတ်တတာဝဟုတ်တတာဝဘုဒ္ဓဆောင်မှာပုဏ္ဏထနာလေဗျာအေးလေပုဏ္ဏထနာကုန်းဆိုတော့ပဏ္ဏထနာလားလို့ထင်တယ်။အဲဟုတ်လား။ပဏ္ဏပဏ္ဏ။အဲပုဏ္ဏတနာ။ပုဏ္ဏတနာနေပါပါငါ။ပဏ္ဏတနာ။ဘာသောတချောင်းမင်းပြုတ်နေလို့နေပါ။ဟမ်။အေးပါညီတို့ကတွေ့ရင်ပြီးတာပါဗျာ။နော်။အဲအဲ့ဒါတပိုင်းတက္ကသမျက်နာ138
တရာ38လမ်းတရာ38ကိုတွေ့ကြပါလားတွေ့ကြပါပြီခင်ဗျာ။ねばあတွေ့ああ、ปฐมาปฐมาឧបតតតិပါခင်ဗျာ။ああ、ガダမကြည့်နေအဲ့တော့ปฐมาឧបតតနိုင်မှန်မှန်ဘုမယောဘာနာအာခြားတတိတာတမာတိဟိဝုဒ္ဓောကမ္မာတိတန္တောအထောတောဘိဒုတိယတိနံပုဏအတ္တနာဟောပါတယ်ဘုဒ္ဓအတ္တနာနောတောဝပုဏပါငါပနတ္တာလို့ပြင်းနေလို့နော်အဲစာပြက်နေလို့လားငါကြီးမားလို့လားပုဏ္ဏအဒနာဝိတ္တပတ္တအတ္တဝိတိတ္တာဘာဝိနာအဝိတယတ္တာလိင်္ဂတ်လိင်္ဂထံအထတာတလို့ပုံပြနော်လိင်္ဂတ်မထတာတမ္မဝဒောသပထမယေဝဝိတယောဟောပထမယေဝဝိတယောအခြားဂေတရေသမတ်ဆိုပြီးတော့ဝါစကကြီး၄ပါးပါတဲ့ဒီအပိုင်လေးလည်းမှတ်ကြအောင်နော်တရိပ်ဘုတ်ကလည်းပဲကံနဲ့ကတ္တကတ္တအနဲ့တရိပ်ဘုတ်ကလည်းပဲကံနဲ့ကတ္တအနဲ့သမတ်ဘုတ်ကလည်းပဲသမတ်ဝက်ကြထဲမှာပါတဲ့သမတ်ဘုတ်ကလည်းပဲနော်ကံနဲ့ကတ္တအနဲ့အာချကလည်းပဲကံနဲ့ကတ္တနဲ့ဒိဋ္ဌကလည်းပဲကံနဲ့ကတ္တနဲ့ဆိုပြီးတော့ဟောနိုင်တယ်ဟောနိုင်တဲ့အတွက်ကြောင့်အဲ့ဒါကိုဝါစကကြီး၄ပါးလို့ခေါ်တယ်။ဟောဝါစကကြီး၄ပါးရေးပြပါဆိုမှမောက်နေအောင်။ဝါစကကြီး၄ပါးဘာတွေပါလိမ့်မယ်။ဟောဘာတွေပါလိမ့်မယ်လို့ဒီလိုမေးစရာမကျန်ဘူးလား။ကျန်ပါရဲ့ခင်ဗျာ။အဲကျွန်တော်အခုရတော့ဒီမှာတွေ့သွားရဲ့နော်ဒီမှာတွေ့သွားတော့အဲ့ဒါလည်းပဲခုနကငါးသားလက်အတူပဲလေရနဲ့ကိုထွန်းပြဖို့ရအတွက်ကတ္တဘုံတော်မှာတဲ့ပထမဝိပ္ပပဲတည့်ရပါတယ်ပထမဝိပ္ပပဲဘာလို့ရမှာတော့တည့်ရမှာပါတည့်ရတဲ့အကြောင်းကံဝောရင်လည်းအဲ့ဒါဒုတိယဝိပ္ပမတက်ဖဲနဲ့ပထမဝိပ္ပပဲတက်ပါတယ်အဲ့ဒါကိုကမ္မာတိတန်တ္တလင်္ကာကြလို့ခေါ်တာအဲ့ဒါကိုဘာလို့ခေါ်တာတော့တမာတိတန်တထလိင်္ဂထပါဗျာ။အဲကမာတိတန်တထလိင်္ဂထလို့ခေါ်တယ်။ကံနဲ့ရောတဲ့လိင်အနဲ့ကံနဲ့ရောတဲ့ဗါတဲ့တော့လိင်အနဲ့ပါဗျာ။ဒုတိယဥပဒ်တော်လည်းအကျိုးမရှိလို့တဲ့။နောက်ပထမဥပဒ်ရဲ့အရာသာပြည့်လို့ပထမဥပဒ်ပဲတက်ရတယ်တဲ့။ပထမဥပဒ်ပဲတက်တဲ့နေတဲ့အဲ့ဒါကကမာတိတန်တထလိင်္ဂထလို့ခေါ်တယ်။ယောယောပုရိသောယောက်ျားသည်ဆိုရင်ဒါအဲဒုဒ္ဓလိင်္ဂထလို့ခေါ်တယ်အခုကကာမတိတန်တ္တလိင်္ဂထလို့ခေါ်တယ်ဒါကံကိုခေါ်တဲ့ဝက်ကြတွေမှာရေးရမှာနော်အဲအားလုံးရှင်းပြီလားရှင်းပါဗျာအဲမြင်ပြီလားတော်အေးမြင်လို့မြင်ပြီလားခင်ဗျာဒီမှာမြင်ပါပြီခင်ဗျာเออซาတော့မြင်တာဗောအေးเนาะเออซาတော့မြင်တာဗောလားဟမ်ဒါအဲ့လိုတိုက်ဆိုင်ပြီးကြည့်ရမယ်ဆိုတဲ့အကြောင်းတင်ပါဗျာဟမ်အဲဒီမှာတနည်းအားဒီလိုရှိတဲ့အကြောင်းเนาะဒါကံဟောဝဲကြမှာဆိုရင်ကံဘုံတော်ပထမဝိပတ်တွေပါအဲ့ဒီပထမဝိပတ်ဒီကာမာတိတန်တ္တလိင်္ဂသာလို့ခေါ်တယ်အောကတ္တဘုကတ္တဝေကတ္တဘုံတော်ပထမဝိပတ်တ္တကတ္တဘုံတော်ဘာဝိပတ်တ္တပါတော့ပထမဝိပတ်ပထမဝိပတ်တ္တပါဟောနော်ဒါပုံစံနေနဲ့အပြထားတာဒီအဲဒီကာရကမှာလည်းပဲအများကြီးရှိတယ်အဲကတောကရိယတိဒေဝရတ္တိနာလို့ပြီးအဲဒီနေရာမှာတစ်ချက်နော်အဘိဟိတိအဘိဟိတကံမေပနာနောနာဟောတိဆိုပြီးတော့ကာမတိဒုတိယနဲ့မတည့်ရတဲ့အကြောင်းအဲ့ဒါလည်းပဲသာဝဲကြနဲ့ဆက်စပ်ပြီးတော့သိရမယ်ဟာ140မှာအောက်ဆုံးအပိုက်ကိုကြည့်
အဘိဓဂံမေပနာနာဟောတိဆိုပြီးတော့ကာရကသင်တဲ့အခါကျတော့လည်းဒါပြောဦးမှာပါနော်အဲကံဟောနဲ့ပတ်သက်လာတဲ့ဒါအာဟုဓဂံမှာနော်အဲကံကိုမဟောဘူးအာဟုဓဂံဘုတ်ဖြစ်ရင်ကမ္မဋ္ဌိဒုတိယနဲ့ဒုတိယဥပ္ပတ်သက်ရတဲ့အကြောင်းနော်ဒုတိယဥပ္ပတ်သက်ရတဲ့အကြောင်းနော်ကံဟောဝတ်ကြဆိုရင်နဲ့နော်ဒုတိယဝိပတ်မတက်တော့ပဲနဲ့ပထမဝိပတ်သာတက်ရတဲ့အကြောင်းယထာကတောကရိယတိဒီဝတ္တတိနာဆိုပြီးတော့ပုံစံလေးတည်းပြောတယ်နော်ပုံစံလေးတည်းပြောတယ်ဒါဝုဒ္ဓကံနော်ဝုဒ္ဓကံကတောဒီဝတ္တတိနာဒီဝရတိကတောဖြာကိုကရိယတိရက်လုံးအပ်လေဟောဒီဝရကြီးဖြာရက်နေတယ်တင်မြူးဖြာကြီးရက်နေတာပန်းတန်တော်တို့ပဲတင်မြူးဖြာကြီးရက်တယ်လို့ပေါ့နော်အဲဒီဝရတေနဒီဝရတိကတောဖြာကိုကရိယတိရက်လုံးအပ်ဤအဲ့လိုမပြောဘူးလားကလေးတို့ပြောပါလားဆရာလေအဲ့ဒါကံဟောဝတ်ကြဘာဟောဝတ်ကြတော့ကံဟောဝတ်ကြပါလေကံဟောဝတ်ကြမှာကံဘုံတော်ပထမဥပ္ပတ်ွယ်ရတာနော်အဲယဉ်ညက်တတောကံပလံယာစီယတိဗျမဏိနာဟောအဲခမိုးမြင်အဲ့ဒီဝတ်ကြလာနေနော်နင်တို့ကာရကအတိတ်ပဲမေးထားတယ်မဟုတ်လားတော်မူမူတို့အဲ့ဒီဝတ်ကြနင်တို့အတိတ်ပဲမေးထားတယ်မဟုတ်လားမမဗျာဗရဏကံအဗရဏကံခွဲခိုင်းလာလားမသိဘူးဟုတ်ပါရဲ့ဗျာအဲအဲ့ဒီဝတ်ကြသာတွေးလိုက်တာဟုတ်ဘူးလားနော်မိသားတွေးလိုက်တယ်ခမိုးမြေပြောတယ်ဟာနော်ကဲသာထားတော့ကဲအဲ့လိုဆက်ဆက်မှုရှိပလားတော်ပါတယ်ဘာမှမခက်တော့ကတဟောပါဠိစီပါဆိုကြောက်သေးလားမကြောက်တော့ပါဘူးခင်ကြောက်နေတော့မကြောက်နေတကယ်မကြောက်နေကံဟောဝဲကြရေးပါဆိုလဲနင်တို့ကြောက်သေးလားမကြောက်ပါဘူးအဲမကြောက်နေတော့နော်အဲမကြောက်နေတော့နော်ဘူရီတော့ဩရဏပစတိဆိုရင်ဘာဟောဝဲကြတော့ကတာဟောဝဲကြပါဗျာအေးအဲ့ဒီကကြောဟောဝဲကြကိုကံဟောအဖြစ်ပြောင်းလဲရေးပြပါဆိုရင်ရေးတော်မူရေးဟောတယ်ဘူရီတေနဩရဏပစတိပါဗျာအေးပစတိပစတိကြတော့ဒီဝိဘပြောင်းသွားပြီနော်အဲ့ဒီဒီကိုကြည့်ပြန်ရင်ပစတိမတကံဟောဆိုရင်စာလုံးဆိုနှလုံးစင်နေရမှာ။နော်ကတ္တဟောဆိုရင်စာလုံးကဘယ်နှလုံးလုံး။တလုံးပဲဗျာ။အဲပစာစာလုံးလေးအဲ့ဒါတလုံးနဲ့အဲ့ဒါလည်းပဲအဲအသွင်ကြည့်ရတယ်အမြင်ပြည့်သွားလိမ့်မယ်။နော်ရုပ်ပြီးဖို့အနေအထားကြည့်လိုက်တာကကတ္တဟောကံဟောကိုကဆုံးဖြတ်တတ်တဲ့ပညာရသွား။နော်အဲအဲ့လိုဒေမတို့မရှိလို့ရှင်ကလေးတွေကဘာမှနားလည်မှာမဟုတ်နင်တို့ကတော့ကလေးမဟုတ်လို့နော်ကလေးတွေဆိုရင်အသေးချာကိုခြားပြပါကြတို့မရဘူးနော်အဲဝက်ကြရေးပါသူကြောက်သေးလားစာပါဠိမြန်မာပြန်ကြည့်ပြီးကကရိယာထည့်ရုံနော်အလေကအစာအတွက်ဓာတ်တွေဘာတွေကတော့လုတ်ပြီးတော့ပေါ့နော်ဟုတ်ဘူးလားရေအလေအစာအတွက်ဓာတ်တွေကိုယ့်အကိုရေးတော့အဲပြောဆိုအဲ့ဤဘာညာဆိုရင်ဒါပြောဆိုအဲ့ဤဆိုတဲ့ကံကိုဟောတဲ့ဟာပဲနော်ကံဟောဝဲကြရေးရမယ်ဆိုတာညီတော်ကသဘောပေါက်နော်သဘောပေါက်ဆိုတော့နော်အဲပြောဆိုအဲ့ဤလို့နောက်ကကရိယာတွေ့နေရှေ့ရလာတော့ပေါ့နော်ပုရိသေနာဟောနော်ဒါပုရိသေနသလုံးမဟုတ်လားမမဗျာအဲကတ္တဘုံတော်တတ္တိယဘုရားတွေ့ရမယ်ဆိုတန်းမြင်လိုက်ပုရိသေနဟောပြောဆိုအဤဆိုတော့ဟဲ့ဘုသူကိုပြောမှာတော့ဟာယောက်ျားကြီးမိန်းမပြောတယ်ဗောဟေးခိုင်လို့အေးဘယ်လိုလာမှာပထမဝိဘနဲ့လာမှာပါဗျာအေးဘယ်လိုလာမှာတော့80 ए 80 မိမကိုဟောပြောဆို
ပြောဆိုအဲ့ဤပြောဆိုဤလို့တော့မလုံးနဲ့အဆူရတာမပြောက်ဘူးကံဝောကအဲ့ဒီမိမကိုအဲ့ချိန်လို့တော့ရေမှန်မှမလားအမှန်မှန်ပါဗျာအဲအဲ့ဒီမိမကိုဆိုပြောဆိုတာဘာနဲ့လေးရေပြောဆိုတာဘာနဲ့ရေးရမှာလဲဗျာပြောဆိုတာဝစနဲ့စကားကိုဟောအဲ့ဒီမိမကိုလို့ပါပြီလေအဲ့ဒီမိမကိုအဲအဲ့ဒီမိမကိုဟိုကလေးမစနီရလားဗျာအေးဆိုလေးရေးပါလားမစနီရပြောဆိုအဲ့ဤပါဗျာအာနင်းနေလို့ဟောကလေးဘယ်ညာပြောဆိုလားပြောဆိုတဲ့အရင်ဘောမှာဘောဘယ်နဲ့ဝုစတိလို့ရေးခြင်းနဲ့ရေးဘယ်နဲ့ဘာတိစတိလို့ရေးဟောဗျာတိရတိကျွန်တော်ဝရိယတိလို့ရေးခြင်းရေးနော်ညီတို့ဟာနော်ဟိုကအဝါနဲ့ရေးခြင်းတော့ဘာတော့ဟဲ့အဲဟိုကအိတ်ကြီးဆိုတော့အိတ်ကြီးလိန်အိတ်ကြီးလိန်ဆိုရင်ဟောနာဝစနီရာလို့ရေးရမယ်ဝစနီယာမမမြန်မာပြောဆိုအဲ့အညီရပြည့်စင်းနေလို့ကံဘုတ်ကံဘုတ်ရဲ့လိန်ဟုတ်အတိုင်းချာနော်ကိကရိယာဆိုရင်ကံဘုတ်ရဲ့လိန်အတိုင်းမချဘူးလားချရမှာပါဗျာအာကျကရိယာတော့ရပြည့်စင်းနေဒီဝိပတ်နဲ့ဘာဖို့အရေးကြီးတာပဲနော်ရပြည့်စင်းတဲ့ဒီဝိပတ်ပဲဘာဖို့ပဲအရေးကြီးတယ်နော်မြင်မလားကလေးတို့အဲတင်ကြီးမော်တို့ဘာရလားနော်အဲမိမိကိုတို့ဆရာအဲလေးလေးတို့နော်ပါလာသင်ပါဖေပါပါတယ်ဖေအဲပါကြကြနော်အဲပါတော့လဲသာဝက်ကြပြန်သိရတာပေါ့ဟုတ်ပြီနော်ရသွားပြီနော်ကြိုက်သားလေသာပြောနေတာဟောဒီကာထာနဲ့မပြောဘူးလားပြောပါလေဗျာ။ဒောပုရိသောသာဓုဘဝတိ၌နော်။အဲပထမဝိပတ်တွေ့ရပုံကိုရှင်းလင်းဖြေဆိုပါစသည်ဖြင့်မေးရေတော့ဘောဩဝတရေနော်။ဩဝတရေရနေပြီးတော့ဝတ်ကြလေးပေးလိုက်တာဟုတ်။အဲဒီဝတ်ကြလေးပေးလိုက်တော့ဟင်အဲအဲကလေးကြီးဝတ်ကြလေးပေးလိုက်တော့ဘယ်နဲ့တော့ဟိရှင်းပြနေတာဘောကတ္တဟောဝဲကြပါလို့ရှင်းမပြဘူးလားရှင်းပြပါရဲ့ဗျာရှင်းပြနေပြီဒါပဲเนาะကရိယာเนาะကရိယာရေကတ်ဒီကရိယာရေကတ်ဒီဆိုတာလေးတွေ့ဘူးလားတွေ့ပါရဲ့ဗျာငယ်တတိပီလို့ရှင်းရတတိလေးတက်လာတယ်ကရိယာယကရိယာဤเอกัตติกริยายะเอกัตติกริยายะกริยาอิเอกัตติเอกวุฒิอะภิติเอกัตติเอกวุฒิอะภิติกติวิสิเวสิบาโตแลตติวิสิเวสิบาโตแลကတုဏံကတ္တဗုဒ္ဓဤကတုဏံကတ္တဗုဒ္ဓဤဘ ਹੁ ဒ္ဓာဘ ਹੁ ဒ္ဓာများကုန်သည်အဖြစ်ကြောင့်ကတ္တရိယာများကြီးပဲတဲ့ဘ ਹੁ ဒ္ဓာများကုန်သည်အဖြစ်ကြောင့်ဘ ਹੁ မိဘ ਹੁ ဝဝိပတ်ကိုဘဟုမိဘဝဝိပကုဝိတ္တပိသုလိုတိရှိသောဝိတ္တပိသုလိုတိရှိသောဘဝဝဆန္နံဘူဝဝိပတိဟောတိတတ်ဤဘူဝဆန္နံဘူဝဝိပတိဟောတိတတ်ဤကာကြဗုဒ္ဓေများနေလို့ဘူဝနဲ့ရေးကြရင်ဘူဝဝိပပြောင်းပြပါလို့အဲ့လိုပြောတာเนาะကာတဗုဒ္ဓေများမနေဘူးလား
များနေပါတယ်ဗျာဘဟုမိဝိတ္တပိဘုဝဆနံဒီဘဟုမိဝိတ္တပိဘုဝဆနံဟူ၍နော်ပရိဘာသာလာသောကြောင့်ဟူ၍ပရိဘာသာတော်ပရိဘာသာလာသောကြောင့်ပရိဘာသာတော်ပရိဘာသာကြောင့်ဘုဝသနာဟူ၍ပရိဘာသာလာသောကြောင့်ဩပရိဘာသာလာလို့လို့အဲ့ဒါလေးကိုပြောတာတခါတည်းကအနဲ့ပြန်လိုက်လို့ဟာဆိုနေပါဠိလိုပဲဆိုလိုက်ဘုံမိဝိတ္တပိဘုဝသနံတိဘဟုံမိဝိတ္တပိဘဟုဝသနံတိဘဟုံမိဝိတ္တပိဘဟုဝသနံဟူ၍ပရိဘာသာလာသောကြောင့်ပါဗျာဟဲ့ဆိုနောက်ကဆက်တော့လေပရိဘာဒာလာတော့ကြောင့်အန်တီပေါ့နော်ဗျာဝတ္တမာနသုံးလေးဝတ္တမာနဝတ္တမာနပရတပတာပထမပုရိတာဘဟုဝဆနံဘဟုဝဆနံဝတ္တမံဝိဘေပရတပုပထမပုရိဘဟုဝအန်တီအန်တီဝိဘေတိဟောတိတဲ့ဤပါဗျာအန်တီအန်တီဝိဘတေသို့ပုရိဝိယပုရိဝိယရှေနိုင်ကဲ့သို့အရှေနိုင်ကဲ့သို့အပိစေယဝုဒ္ဓိအဝါဒေတာအပစ္စည်းတက်ခြင်းဝုဒ္ဓိပြုခြင်းအဝပြုခြင်းတို့သည်အဝပြုခြင်းတို့သည်၎င်းတရလောပါတိတရခြေခြင်းအစရှိသည်၎င်းဟွန်တိဖြစ်ကုန်၏ပါဗျာအစရှိသည်သည်၎င်းအစရှိသည်သည်၎င်းဟွန်တိဖြစ်ကုန်ဤဟောတိဖြစ်ဤပေါ့ဟောတိဖြစ်ဤမမတို့တေပုရိတာတေပုရိတာထိုယောက်တေပုရိတာထိုယောက်ျားတို့သည်ဘဝန်တိဖြစ်ကုန်ဤဗာဖျာအပယုံစမာနေပြီဓာတ်ရိုက်မရှင်ဆက်အယာ၌လီဘဝေတိဖြစ်ဤဘဝန်တိဖြစ်ကုန်ဤဗာဖျာပယုဇာမာနေတိတိသပယုဇာမာနေတိဟူသောပုတ်တိ၎င်းတုံလျာတိကရဏေတိသတုံလျာတိကရဏဟူသောပုတ်တိ၎င်းဝတ္တတိလိုက်လာတိအတိုင်းပဲလေတုံလျာတိကရဏေတိသမမဗျာပယုဇာမာနေတိတိသပယုဇာမာနေတိဟူသောပုတ်တိ၎င်းတုံလျာတိကရဏေတိသတုံလျာတိကရဏေဟူသောပုတ်တိ၎င်းဝတ္တတိလိုက်လာဤပါဘယ်လိုက်ခဲလို့ပြောတာရလားခုနတော့အရင်ဟိုဟာလေးအဘိဇေယဝုဒ္ဓိအဝါဒေတာဟာအဘိဇိတကြဝုဒ္ဓိပြုကြအဝါပြုခြင်းတို့ဒီ၎င်းတရလောပါတိတရချေခြင်းအစရှိသည်ဒီ၎င်းဟောတိပြေဤနှစ်သုံးလေးပါကံကတာနှင့်ရှိသည့်အရာမန်စွာနောက်ဖျားကံကတာနှင့်ခြာညာလိန်ဟုအညီတည်းတဲ့နော်နောက်ဆုံးကဟာရဲ့လိန်နဲ့ဝုန်းနဲ့အတိုင်းအတူချပါတဲ့ကရိယာပုဂ္ဂိုလ်။နော်တရလောပါတိတရချေခြင်းအစာရှိတည်တည်၎င်းတီလို့ဒီလိုလေးဧကဝုန်းနဲ့မပြန်ဘူးလား။ပြန်ပါရဲ့ဗျာ။အဲအဲ့တော့နောက်ဆုံးနဲ့နောက်ဆုံးဟာရဲ့နောက်ဆုံးနဲ့ကတ္တဘုံနဲ့လိန်ဟုတ်အညီချပါဆိုတော့တရချေခြင်းအစာရှိတည်တည်၎င်းဟောကြည့်ဖြစ်ဤလို့အဲ့လိုချရတယ်နော်အဲ့လိုချရတယ်ရလားမမဗျာအဲနှစ်သုံးလေးပါကံကတ္တာနဲ့ရှိသည့်အရာနှစ်သုံးလေးပါကံကတ္တာနဲ့ရှိသည့်အရာမန်စွာနောက်ဖျားကံကတ္တာနဲ့ကံကတ္တာနဲ့မန်စွာနောက်ပြကံကတ္တာနှင့်ခြာညာလိန်ဟုတ်အညီတည်ဒီလိုမိပြီလားမိပါပြအဲတော့ငါတော့ကြုံကြုံတယ်လို့ပေါ့အမတ်ရရတယ်လို့ပြောတာဆိုတော့ညီတို့ကမှားကြတယ်ဒီမှာတော့ပါတယ်ဟိုမှာကြမပါဘူးနော်ဒီနေရာတော့ပြောပြန်တယ်ဟိုနေရာကြမပါပြန်ဘူး။ဟောအဲ့လိုတွေပြစ်တတ်တယ်။ပြောတဲ့ဟာကျွန်တော်ကမှတ်တာတာပဲ။ကြုံကြုံသလိုနိယံနေလဲရွေ့ရင်ကြုံကြုံသလိုရွေ့ပြတာဖြစ်တဲ့အတွက်ကျွန်တော်ကမှတ်တာနော်။ဒ
တကတကဘောမရလို့မရွေးရတာအကြံလေးဒါဒါကြောင့်ငါရွေးတယ်အကုန်ကျွန်တော်ကမှတ်မှတ်ထားကြလားနော်မှန်ပါဗျာမှတ်ထားမှပညာရမှာနော်မှတ်ထားမှပညာရမှာတော့တော့ကျန်နေမိနစ်ကနေဒီနေ့မတူပါဘူးလို့လုံးမနေနဲ့ဟုတ်ဘူးလားရေမိနစ်ကနေဒီနေ့တူလားမတူပါဟုတ်ကဲ့ဒီညကတမျိုးဖြစ်ခင်ပြည့်သွားတာနောက်နေ့ကျတမျိုးဖြစ်ခင်ပြည့်သွားမှာဘယ်လိုမို့လားယေမှန်ပါဗျာဟုတ်ပြီမနေ့ကဒီလိုမဟုတ်ပါဘူးနဲ့ညင်လောက်မနေနဲ့ကြားလာမှန်ပါဗျာဟေး gay gay ဘုရားတာဝိဘတ်တပုံနေပြောပြနေတာပါနော်ဝိဘတ်တပုံနေပြောနေတော့အများလူချင်းအန်တီဝိဘတ်တက်ပါလို့ပြောတာပေါ့ဒီတော့အများလူချင်းတော့အဲတောပူရိတောကိုဘယ်လိုပြန်လိုက်မှာတော့တေပူရိတာအေးဒီပူရိတာတို့ယောက်ျားတို့ဒီသာဓုကောင်းကုန်ဒီဟောဘဝန်ဒီလိုပြတ်သွားသာဓုကောင်းကုန်ဒီဘဝန်ဒီဖြစ်ကုန်ဤပါကျေဘဝန်ဒီလို့ပြတ်မသွားဘူးလားဖြစ်သွားပါတယ်ဗျာ။ယောက်ျားတွေကအကုန်ကောင်းနေ။မိန်းမတွေကမကောင်းတာ။နော်။မိန်းမတွေကကောင်းတာပါရဲ့အခုပြနေတာလူတွေကပဲအောင်းနေ။ကိုယ်တော်တွေကဘာကြပါမှာမို့။ကြံမိတာတော့ရှိတာ။အုပ်စုချက်ကရဲ့။ဟင်။အုပ်စုချက်ကဝင်းနေတွေကကြမ်းမဆွဲကြဘူး။နော်ကြမ်းမဆွဲကြဘူး။စီစီဘူး။ဟဲဗန္ဒာထွန်းဟဲဆန်းဆန်းမြင်းနော်သူတို့ကအကုန်ကြကြန်းစီထပ်ဆွဲရနော်အဲ့လိုဆွဲကြအုပ်စုတက်ဟုတ်လားဟဲအမျိုးသမီးတွေတကယ်တော်ပါတယ်သူတော်တွေကစာမဝါဒနာမမပါဘူးဝိဇာတွေလည်းဆဲနေရနော်အဘောသူတို့ချင်းပြောလူတွေပဲအောင်တယ်ကွာတို့ကိုယ်တော်တည်းကမအောင်ဘူးလေအဘွားကြည့်ပြီးပြောတာကြာနော်လုံးမမလုံးတာကိုတဲ့တို့ကဆုံးဝိုင်းနေတယ်တို့ဝဲရနေလူတို့ချင်းပြောနေတာသူကြားနေနော်ကဲဒုံမင်းမင်းစီပေါ်ညတို့လည်းလာမင်းချင်းဖြေရမယ်ဒီရန်သမားတွေညီးခဲ့နော်ဒုံမင်းမင်းစီမောဆိုကောင်းလေဆိုမမတုံညာတိကရဏဘူတိသူတော်တီယာအ내ရှိသည်ဖြစ်၍ဖြစ်သောတုံမတ်တတ်ဒီတုံမတရာကိုပယုဇမာနေတိဓာတ်ရိုက်ရှင်ဆက်အပ်တော်၎င်းအပယုဇမာနေတိဓာတ်ရိုက်မရှင်ဆက်အပ်တော်၎င်းဓာတုဟိဓာတုနာမမေဇိမာပုရိတောမေဇိမာပုရိတိဟုတ်တယ်တဲ့ဤပါဗျာ။ဆိုဣတိဤတော့ဖြင့်ဣတိဤတော့ဖြင့်ဘောတာမဟောတိတိဟောတိဣတိတရားဣတိကြဟူ၍ဆိုတဲ့အနေပေးလို့ရပါအောင်မလား။မရပါဘူးဗျာ။အဲမင်းကဘယ်သူ ਆ ပါလိမ့်မယ်။ငါမေးတာလင်းလင်းထွန်းမို့လား။လင်းလင်းထွန်းလင်းလင်းထွန်းမို့လား။အေးလင်းလင်းထွန်းရမရှိတော့။နော်။ကျော်လင်းလင်းထွန်းရမင်းကမေးတာအဲ့ဒါဒီလိုနေရာမျိုးကြသွားပြီးအာကာရအနေယူလို့ရပါမလား။เออไม่ยาหรอกเปียเอออิติอิมินาตุฏฐินาหอริตมเมสิมอตุฏฐเนလို့ပြောတာเนาะตุฏฐဖြင့်โตอิติอีตุฏฐဖြင့်อิติอีตุฏฐဖြင့်วัตตมานะปรัตตปะฏาเมสิมาปุริเตกวะสนะวัตตมันวิเปปรัตตปุเมสิมาปุริเอกะวะတိတိဝိဘက်တက်ပါဗျာ။အဲတိဝိဘက်တက်ရမယ်လို့ပြောတာပဲ။ဒီတော့ညာတက်တာတော့မဟုတ်ဘူး။ဝေကြမဏပိစုပန်နေလည်းတက်တာဟုတ်လား။နော်။မှန်ပါဗျာ။အဲကဲလင်းလင်းတို့ရမရှိဘူး။အဲဒေါ်မို့မို့။အဲ့ဒီတော့ကိုတကောက်အနဲ့ဆိုးပြတာ။နော်။ဆိုးတုံလျာတိကရဏဘူတိ။မှန်ပါဗျာ။တုံလျာတိကရဏဘူတိသူတော်တရားအနဲ့ရှိသည်ဖြည်းဖြည်းဖြစ်သောသောမတ္တတိသောမတ္တာကိုပြောင်းရမနေပြီဓာယိုက်ရှင်ဆက်အပ်တော်၎င်းအပြောင်းစမနေပြီဓာယိုက်မရှင်ဆက်အပ်တော်၎င်းဓာတုဟိဓာတုနောင်မှာမြင်စီမပူရိတော
Nisima Puri Di Puri Di Hadi Te Ivabya Iti Ibopi Wadama Na Rata Pata Nisima Puri Di Ga Wasene Wadama Wipe Parata Po Nisima Puri Ego Wo Tito Ti Wipe Tababya Nedi Divade So Noga Name is it? So, data one. Data, window, a C A N D, Urima, the man, shiny to eat. Data, twinjando, a C A N D, Ola, Urima, dama, shiny to draw ye, Urima, dama, bane to draw, shiny to draw ye. Oh, we know I seen it do our eel of your so twin boadi so. So, mumu so twin. Mamma bea don't think the way deep kit ye. So me think the way the way top kick on ye. Eh, that do mother I die at Shinsabi. That do mother I die at Shinsabula. ကျန်ဆက်ပေးပါရဗျာအဲဒုံမဒရာမပါရင်အဘိဥ္ဇာမာနေပြီအဘိဥ္ဇာမာနေပြီတိုက်ရိုက်မရှင်ဆက်အယာနိုင်လေဘဝတိဖြစ်ဤဘဝတာဖြစ်ကုန်ဤပါဗျာအဲဘဝတိကာကြတဲ့ပါဆိုလဲဗာတဲ့ပါတွန်းတွန်းဘဝတိပါဗျာဘဝတာကာကြတဲ့ပါဆိုရဲ့ဘာတဲ့ပါတုံးမီတုံးမီဘဝတာပါဗျာ เออนี่บุรโกโลจั่วไปเบยอล่ะเวเอเอเมนี้มาเปลี่ยนเสียออกกว่าโลว่าดิเอเอวาโลลาบินี่โหมาเมนี่กระดาเตียนเอโหพะยะโหพะยะนี่เอลูเอลู เออเอาไปมาทําไม่มาทําเออเออเออกะลีโซดะไปหมดล่ะโซดะไปพี่เออบ้าๆๆไม่โซดะเสียอาจารย์สู้เนนูอลุกันเนาะแต่สู้ เนนูပြောထားတယ်ဆိုနေတာပြီးသွားပါပြီဗျာအေးဆိုနေဟိုဘက်ကဆက်လေဟိုလေတုံလျာတုံလျာဒီကရဏီတိတုံလျာဒီကရဏီဟူသောပုတ်ဒီကိမတ်ခံအဘေကျိုးရှိတဲ့နီးအေးသောတရားပစ္စတိအော်ဒနောတရားပစ္စတိအော်ဒနောဟူသောပြိုင်မာအနက်ပြီးပါလာခြင်းလည်းပဲဟောတရားတင်သည်အော်ဒနောထမင်းကို ပစ္စတိချက်အပ်၏ဗျာအဲပစ္စတိချက်အပ်၏နော်တရားပါတယ်တို့ဤတင်သည်အဲတရားဆိုတော့နာမိတရားမရမနေဘူးလားနေပါတယ်ဗျာအဲသူကြတုံလျာကြီးကရဏမပြတ်တော့ဘာကိုဟောနေတာတော့ပစ္စတိဒီဝိဘကဘာကိုဟောနေတာကံကိုဟောနေတာဗျာအော်ဒနောဆိုတဲ့ကံကိုဟောမနေဘူးလား ဟောနေပါတယ်ဗျာ။နော်။ဩရဏောဆိုတဲ့ကံကိုဟောမနေဘူးလား။ဟောနေပါတယ်ဗျာ။ဟောပြီ။ဩရဏောသမင်းကိုပစ္စတိချက်အပ်၏။တိနဲ့တရားနဲ့နင်းနေကဲဒုံလျာကြီးကရဏဖြစ်သေးလား။မဖြစ်တော့ပါဘူးဗျာ။တရားဒီတုံးမယောဂာယီ။ပစ္စတိဒေဝိဘဒီဘာယောဂါတော့။နာမယောဂါပါဗျာ။နော်နာမယောဂဆိုရင်ဒါတကယ်တမ်းဆိုရင် นามธรณะเนี่ยရှင်ရမှာပုရိသေနာယောက်ျားတိလို့လာမှာနော်ပုရိသေနာယောက်ျားတိလို့မလာဘူးလားလာရမှာပါဗျာအဲလာရမှာကိုမလာဘူးလေဘယ်လိုလာတော့တရား
တော့လာတာပါ။အဲကံဟောကအဓိကကံဟောဝဲကြမှာကံဘုတ်ကအဓိကကတ္တဘုတ်ပါကကိုအေးဆိုင်မနေနဲ့အေးကတ္တဘုတ်အေးဆိုင်စရာလိုသေးလားမလိုပါဘူးဗျာ။ဘုရားဘောဟာနဲ့တတ္တိယဘုရားတွေ့ဖို့တော့မလိုဘူးလား။လိုပါတယ်ဗျာ။အဲတတ္တိယဘုရားတွေ့ဖို့လိုတယ်တတ္တိယဘုရားကဧကုတ်တက်ဘဝုတ်တက်ဟဲ့တော်အေးမြင့်တို့အသေးချာမှတ်ကြနော်။နော်အေးအေးချိုနင်တို့အသေးချာမှတ်ကြခင်မင်းများတို့ရေသိပါရဗျာအေးအသေးချာမှတ်ကဒါကံဟုတ်ဝဲကြဆိုရင်ကံဘုကသာအဓိကကတ္တဘုကဧကုံနဲ့ချားလဲရတာပဲဒုံမီဤတင်တို့သည်ဆိုဘဝုံနဲ့လဲချားလို့မရဘူးလားချားပါရဲ့ဗျာအေးပုရိသေယောက်ျားတို့သည်လို့ချားလို့မရဘူးလားရပါရဲ့ဗျာအာမေကြီးငါတို့ဒီဘာနဲ့ပဲရေးရေးအာမေကြီးငါတို့ချက်မယ်ဆိုရင်လည်းအဲ့ဒါဘုံငါတို့ချက်ရုံပေါ့ဟုတ်လားရေအာမေကြီးငါတို့ဒီအော်ဒနောသမင်းကိုပစ္စတိချက်အိုင်ပစ္စတိနဲ့အော်ဒနောနဲ့လိုက်ဖက်ညီနေဖို့အရေးကြီးတယ်ပစ္စတိဒေဝိဘတိနော်ကံကိုဟောတာပြတော့အော်ဒနောဟောပရမအတိဝိပဧကုတ်ချင်းညီဖို့လိုတယ်။နော်ဧကုတ်ချင်းညီဖို့မလိုဘူးလားကလေးတို့ရေ။လိုပါလေဘုရား။ဟဲ့အဲ့ဒါပဲကတ္တဘုကဘာနဲ့ရေနာမယောဂရေရေတုံမယောဂရေရေအမယောဂရေရေ။နော်ချက်ကျင်တဲ့ပုဂ္ဂိုလ်ထည့်ပြီးတော့ဒါပါဠိရေးပြီးတော့ဒါဝဲကြရေးတဲ့အောင်ပြောတာနော်။ဘာရေးတဲ့အောင်ပြောနေတာတော့ဟဲ့မယ်ဝိကြီးเออมอเรยีวะจายีดามาพะยาเออหอบีเอ้ขิงขิงไงบายล่ะแห่ครับบาเรพะยาเออบาเนมัฏฐะเนาะเออหอบีดาเว้เตตุนเนยาจิกะระณะมะเป็ดลุดีเนียมาบาจาเนาะตุมะโยกะตะระมะชินซะรอดาแลเนาะคุณาโลตวนตินดีနော်ဘဝတိပြည့်ဤအသာကြီးဒီပြည့်နှလုံးလားမှာနော်နာမယောဂပြည့်တော့နာမယောဂထဲ့မယ်ဆိုရင်နော်နာမယောဂထဲ့မယ်ဆိုရင်ဘယ်လိုထဲ့ရမှာတော့နော်ပုရိသောယောက်ျားတိလို့ဒီလိုလားမှာဗောနော်နာမယောဂနဲ့ရှင်းပေးရမှာပစ္စတိကိုကြည့်မယ်ဆိုရင်နာမယောဂပြည့်တော့နာမယောဂနဲ့ရှင်းရမှာဒါကြောင့်တရားဆိုတဲ့ကတ္တဘုံနဲ့ပစ္စတိဆိုတဲ့ကတ္တဘုဟာနော်ကရိယာပုဒ်ဟာနော်ကတ္တနဲ့ကိုဟောတာချင်းမတူတဲ့အတွက်ကတ္တဟောမဟုတ်တဲ့အတွက်တုံလျာဓိကရဏမပြည့်ဘူးတုံလျာဓိကရဏမပြည့်တဲ့အတွက်နော်တုံလျာဓိကရဏမပြည့်တဲ့အတွက်အဲ့ဒါတွန်းတုံမေးလို့မလာတော့ဘူးတဲ့တရားနာဥပ္ပနဲ့ပဲလာတယ်နော်ယောဂကိုကြည့်เสียမလိုတော့ဘူးယောဂကိုကြည့်เสียလူတွေလားမလိုဘူးနော်အဲ့ဒါတရားပစ္စတိဩရဏောတိဣတိအာရိတုဥဒါရဏိတုတရားပစ္စတိဩရဏောဤသို့အစာဤသို့ပြာယုတ်တို့၌ပရိသေရဏထံတားမြစ်ရခြင်းအကျိုးငါဝုဒ္ဓံမိတ်ဆိုအပ်ပါတည်းတုံနေရာတိကရဏိပုတ်ဘာလို့ထဲဆိုတာတုံးဆိုရင်ပထမပရိအနေကိုဟောတဲ့နော်ပထမပရိအနေကိုဟောတဲ့ဩရဏောပစ္စတိဩရဏောပစ္စတိတွေ့နော်ပထမပရိအနေကိုမဟောဘူးလားဟောပါရဲ့ခင်ဗျာ။ဟဲ့ပထမအနေကိုဟောတာဘယ်သူကဟောတာလဲ။ပစ္စတိမာဒီဝိဘကမဟောဘူးလား။ဟောပါရဲ့ခင်ဗျာ။ဟုတ်ပါရဲ့။အဲတုံမသရာနဲ့တူသောနော်အ내မရှိလို့ဒါကြောင့်ပထမပရိဝိဘမတက်ပါဘူးတဲ့ပထမပရိဝိဘတက်ခြင်းကိုတားမြစ်တာနော်ဒါပဲပထမပရိမပါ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 ကံဘုဒ္ဓအဓိကအဲ့ဒါကြောင့်ဒုံလျာတိကရဏမပြည့်လို့ဒီဘုံမှာပထမဝိဘပထမပုရိဝိဘမတက်ရပါနော်ပထမပရိပါတော့နာမယောဂသနာမရှင်းဆရပါနော်နာမယောဂသရာမရှင်းဆက်ရခြင်းအကျိုးရှိတယ်ဒါပဲ
နော်တုံနေရာတိကရဏမပြည့်လို့အကြောင်းများလေးရဒါလေးပဲနော်တသမင်ရေဘောအဓိကာတွေတသမင်ရေဘောအဓိကာတွေတသမင်ရေဘောအဓိကာတွေပေါ့နော်အဲတသမင်ရေဘောအဓိကာတွေဟိုအဲထိုးပါတော့ဘယုဇ္ဇမာနေပြီတုံလျာဓိကရဏီဘယုဇ္ဇမာနေပြီတုံလျာဓိကရဏီသရာလိုက်လာသည်စီတော်တသမေယေဝအဓိကာရေထိုးဘယုဇ္ဇမာနေပြီတုံလျာဓိကရဏီသရာလိုက်လာသည်စီတော်အဲဒေါမမဆိုမမဗျာတသမေရေဝအဓိကာတွေထိုးပယုဇမာနေပြီတုံလျာဓိကရဏီတရားလိုက်လာသည်ရှိတော်ငယ်တသမေရေဝအဓိကာတွေအဲ့ဒါလိုက်လာပြီဆိုရင်နော်တုံလျာဓိကရဏီပယုဇမာနေပြီတုံလျာဓိကရဏီလိုက်လာပြီတဲ့တော်အေးပြင်ပေးစီတာညီတို့စမ်းကြည့်အောင်သမားဗျာတသမေတသမေဘာမို့အဲ့ဒါမလို့အောက်ကအာမေဥဒ္ဓမောပဲအောက်ကဟာဥစ္စာသမတုံညာတိကရဏဘူတိတုံအဲတုတော်တိယအ내ရှိတိချင်း၍ဖြစ်သောအမတတ်တိအမတတာကိုပယုဇမာနေပြီတိုက်ရိုက်ရှင်ဆက်အပ်တော်၎င်းအပယုဇမာနေပြီတိုက်ရိုက်မရှင်ဆက်အပ်တော်၎င်းဓာတုဟိဓာတုနာမဥတ္တမပုရိသောဥတ္တမပုရိဒီဟောတိသက်ဤတိဤတိအိမိနာဤသောဖြင့်ဝိတ္တမာနာပရတပဒဥတ္တမပုရိတေကဝစနံဝိတ္တမံပရတပုဥတ္တမပုရိဧကဝုဖြစ်သောမိမိဝဘတိဟောတိသက်ဤပါဗျာသောအပ္ပစီယဝုဒိအဝါဒိအပ္ပစီယဝုဒိအဝါဒိတာအပ္ပစီအပ္ပစီနောပါလေဝုဒိအပြုအပ္ပစီတက်ချင်းဟောအပ္ပစီတက်ချင်းဓမ္မဝုဒိပြုခြင်းဝုဒိအသင်ဓမ္မအပ္ပစီတက်ချင်းဝုဒိပြုခြင်းအဝဝပြုခြင်းတို့ဒီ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 ဝန်တိဖြစ်ကုန်ဤကိုကလေးရတယ်ဒီမှာဒီမှာဝန်တိဖြစ်ကုန်ဤဒီမှာလေဟုတ်ပြီနော်အဲ့ဒါပဲအာရသီတ္တတာတွေလုံးတော့တဲ့နော်အဲအာမေဥဒ္ဓမောတဲ့အာမယောဂဆိုရင်ဥဒ္ဓမပရိမိဝိဘတ္တပါလို့ပြောတာဘဝာမိဘဝာမလို့လာတော့မှာပေါ့ဗျာဘယ်လိုလာမှာတော့ဘဝမိဘဝမပါဗျာအဲဘဝမိဘဝမလာပြီဆိုရင်ဒုက္ခတရုပ်တွေ့ပြီအဲသို့တော်မမှုနေဆန်းဆန်းဆိုးသားနေလို့ဟောမြတ်ဘာဆိုဘဝမိဘာဆိုမှာအဂါရောတိကံဟိမိမေတုသို့ဒီမှာအဂါရောတိကံဟိမိမေတုအဂါရောအခရာတိဒီကကြည့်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 ရမ်းအဲ့ဒီမှာနောက်ကဒီဟုတ်ဟဲ့အိစေတာတုဝိပတ္တိတုတင်ပါဗျာခိမိမအိစေတာတုဝိပတ္တိတုခိမိမဘုကုံတော်အိဘိမိမဤတို့ဤတိအာတိတုဤတို့အစရှိကုန်ဘာဒီဟာအာဒီမပါပါဘူးဟဲ့အိစေတာတုဤတိအေတာတုအေးသို့အာဟုကုံတော်ဤဝိပတ္တို့ကြောင့်အာကာရောအာအခရာတိဒီကံဒီကအဖြစ်တို့အပစ္စတိရောက်ဤပါဗျာအဟံငါဒီကအဖြစ်တို့အပစ္စတိရောက်ဤဟုတ်အဟံငါတိဘဝမိဖြစ်ဤမယံငါတို့တိဘဝမဖြစ်ဤဘဝမဒီရတိကျပဲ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 ဖြစ်မညာဘာလို့ဒီဘဝမှာဖြစ်ကုန်ဤပါဗျာအဲအဲ့ဒါမှတုံနေအဓိကရဏပြတ်ကြအောင်ပါတော့မှန်ပါဗျာဘဝမိဖြစ်ဤဘဝမှာဖြစ်ကုန်ဤပါအဲအဲ့ဒါအပယုဇ္ဇမာနာ
နော်အာမေဥဒနာမာနမနေဘူးလားမနာပါဗျာအဲ့ဒါအာဂါရောဒီကအိမိမေတို့ကနောက်ကမိဝိဘမာဝိဘမေဝိဘဒီနောင်ရင်မေဒီအောင်ပါလေကြားလားအဲ့ဒီဝိဘဒီနောင်ရင်လေရှေးရအဲသတ္တတရတွေကိုဒီကလုံရှေးရအာပစ္စည်းပေါ်ရေးရှေးရအာပစ္စည်းကိုဘာလုံးမာတော့ဒီကလုံပါအာဒီကလုံလိုက်တော့ဘဝမိဘဝမမဖြစ်ဘူးလားပါတယ်ဗျာအဲဘဝမိဘဝမကတ္တတဲ့ဘာလို့ပြောတယ်ဘာလို့ဘဝမိဘဝမကတ္တတဲ့ဘာလို့ပြောတယ်ဘာလို့ဘဝမိဘဝမကတ္တတဲ့ဘာလို့ပြောတယ်ဘာလို့ဘဝမိဘဝမအဟံငါဒီဘဝမိပြေပါပါမပါပါအဲ့လိုထဲတာရမယ်လို့ပြောတာမယံဘဝမမယံငါတို့ဒီဘဝမဖြစ်ရပါလို့ကိုင်း တော်မလိုက်မလာပါဘူးပြပြဘာလို့ကိုင်းဘာဖြစ်ချင်တာလဲဖြစ်ချင်ရဘူးကွာရဆူတောင်းရောမမဖြစ်ချင်တာပါဗျာအဲဒါပေါ့နော်ဒုက္ခံချမ်းသာတယ်ဘဝမိပြည့်ဟမ်ဘဝမှာပြရဘာလို့ကိုင်းမိမာကပြစမိမာရောမရှိဘူးလား ရှိပါတယ်ဗျာဝိတ္တမမာရောမရှိဘူးလားရှိပါတယ်ဗျာအဲမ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 ဲဥဒ္ဓမပရိစ္ဆေကြီးမဟုတ်လားမှန်ပါဗျာအဲအဲ့ဒါကြည့်ပြီးတော့ပေးကြနော်ဒီမှာကံဘုက္ခပါရဲ့လားမပါပါဗျာအဲကံဘုက္ခမပါဘူးဘူတိသွားပြီအဲ့ဒါဘူကြနေလို့နဲ့ဟမ်ဘဝမကိုနေရုပ်တရားဓမ္မကြီးဆိုဘဝမကိုဘူတရာတိ နာမပြဘဝမကိုဘုဒ္ဓတာတိဘူဘူတ္တတိတထာယံထေရှားခြင်းဟူသောနေနာဖြစ်ခြင်းဟူသောနေနာဝတ္တတိဖြစ်ဤတိအထေသောနေနာဘူဝတိဩတာတဝဟူသောတုဘူကိုတ္တနိမေဘုဒ္ဓမာနာပြစုတ်ပင်နိဟူသောတုဖြစ်ဘူတ္တနာဝတ္တမံဝိပရတ္တပုံဥတ္တမပရိဘဟုဝမဝိပတ္တဘူဝတိသောအဟူသောတုဖြစ်အပ္ပစီတေ အင်းဤသူဆောင်သောတုဖြစ်ဘူဝီဥကိုအောနောက်အပ္ပစီနောင်သောကြောင့်ဘူဝီဥကိုအောဝုတ်တိပြုအောဝတရိသောတုဖြစ်အောကိုအဝပြုနောက်အတရနောင်သောကြောင့်အောကိုအဝပြုနေပြန်ရုပ်တိသောတုဖြစ်ဝဟီကိုနောက်အတုကံအောအမုံမကတ်တေဥပြအာကာရောတိကံဟိမိမေတုဟူသောတုဖြစ်နောက်မဝိဘဲနောင်သောကြောင့် ရှေးအတရာကိုအာတိကပြုနေပြန်ရုပ်တိသောတုဖြစ်သရကင်းတော်ဝါပြီကိုနောက်အတရာတုကဘဝမကပြီးပါဗျာ။ဟွန်းဘဝမကပြီးရောဗော။ဟာ။ပြီးပြီလားဘဝမိဘဝမ။ပြီးပါပြီ။အဲဒါပဲဒါလည်းပြီးရော။ဟမ်ဘရတဘုဆုံးအောင်ဆင်းပြတယ်နဲ။ဘရတဘု ဘဝတိဘဝတိတိဘဝန္တိတိအန်တိတိဘဝတိဘဝထဘဝမိဘဝမပါဗျာ။ဒါပဲအကြဝိပဿနာလုံးရတာဘုလို့။နော်ဝိဇ္ဇမံဝိပဿနာလုံးပြသမိပဿနာလုံးရတာသွားတော့ဆင်ရောပဲယုတ်ပြီးဘဝဒါပဲ။ယုတ်ပြီးဘဝဒါပဲမဟုတ်လား။ ပါပါတယ်ဗျာအဲဒါပဲလေဘဝမိပြည့်ဘဝမဖြစ်ကုန်ပြီဟောနော်ဘဝမိဘဝမတလုံးမဟုတ်လားမှန်ပါဗျာအဲနင်တို့လှုပ်နေလမ်းရလှုပ်နေနော်မှန်ပါခါအခုကဓာတ်တွေလာရှင်းပါတယ်နော်အတန်ရှင်းပါတယ်အဲရင်လုံးမဟုတ်ဘူးဒီမှာဟိုဦးတည်းလေးလှုပ်နေ ဝိုင်းဖိုင်ကိုဓာတ်ချိတ်တယ်နေလှုပ်တာလိုင်းမကောင်းမှာတော့မကြောက်ရတော့အရင်တော့ပြုတ်ပြုတ်ကြအခုပြုတ်ကြတယ်လို့မရှိတော့နော်ပြုတ်ကြတယ်လို့ရှိသေးလားရှိတော့ပါဗျာဟုတ်ပြီအကင်ပရာနေရတနောပရာနိပရာနေရတနောပရာနိကိုပုတ်ပြသံတပည့်တော်လားပရာနိ ပရာနိအတ္တနောပရာနိပါဗျာအဲပရာနိအတ္တနောပရာနိအဲ့ဒီအရေနိယဟံပရာနိယနိယ
နားငယ်တဲ့ကြီးရမှာအခုပရနေရတနောဆိုပြီးတော့နေလို့တဲ့ဗားလေးကြီးတာတော့နာကြီးနဲ့ပါဗျာနေနာကြီးတဲ့ရှိနေတယ်နေလို့တဲ့နာကြီးလားနားငယ်လားဟဲ့နာကြီးပါဗျာနေနာကြီးရတာတကယ်တော့ပရလိန်ကြီးရမှာနာပရလိန်ကြီးရောဘကိုညှိပြူရောဘကိုညှိပြူပြီးရင်အာကတော့ဒီကန်ကြီးမိမိသူနဲ့ပရရဲ့အာကိုအာဒီကဆိုတော့ပရာဏိဆိုတော့ဘာနဲ့ညီရမှာလဲ။နားငယ်နဲ့ညီရ။နားငယ်နဲ့ညီရမှာဘာညာပဲနဲ့နာကြီးတဲ့ဘာလို့ညီ။ဟေး?ကတတ။အေး။ပြန်ရရမှာပါ။အေး။တော့ဒါပြောင်းလိုက်ဘို့။ဒေါရတသ။ဘာနဲ့ပြောင်းမှာလဲ။ဒေါရတသ။အေးဒေါရတသသုံး။စာတာမြင်နားငယ်ကိုနာကြီးနာကြီးပြန်ခြင်းပြန်ဟောကွာသီဓာတုတုတ်ကြီးနဲ့လှုပ်ခြင်းလှုပ်နာတယ်ဟောကွာသီဓာတုတုတ်ကြီးနဲ့နားငယ်ကိုနာကြီးအဲနာကြီးပြောင်းခြင်းပြောင်းဒောရသသတုသသရာနဲ့ပြောင်းခြင်းပြောင်းနင်တို့ပြောင်းခြင်းရတဲ့တာပြောင်းဟုတ်လားဟေးမှန်ပါဟောပြီအဲပရဏေယတနောတဲ့ပရဏိအတနောဣရပြုတာတော့ပြောမနေနဲ့တော့ရာပင်းတွေ့လို့ကတော့ဟင်ပြောမနေနဲ့တော့လို့မပြောဘူးလားဟေးဟုတ်ပါရဲ့ပြောတယ်မှတ်ကြမှတ်ကြဆိုအဲတော်မှုမှုဆိုအမဗျာပပတန်အလုံးစုံကုန်တော့ဝတ္တမာနာနဲ့ဝတ္တမံဖြစ်ကုန်သောအထဝိဒာနဲ့ရှစ်ပါအပြားရှိကုန်သောဝိပတိနဲ့ဝိပတုတွင်ယာနိယာနိအချင်းအချင်းအပရာဏိပါဗျာအမပရာဏိအရင်ပြောမယ်ဗျာပရာဏိနောက်ဖြစ်ကုန်နောက်နိုင်ဖြစ်ကုန်သောယာနိယာနိစပရာဏိအချင်းအချင်း6ပုဒ်တို့သည်တန်တိရှိကုန်၏တာနိတာနိထို6ပုဒ်တို့သည်အတနောပရတင်ညာနိအတနောပုဒ်အမိရှိကုန်သည်ဟွန်တိဖြစ်ကုန်၏ဗာဗျာဣတိဤဣတိဤတို့ပေအာဒီနံတေအစရှိသောအဲဤတိလေဣတိဒီအမိနာတို့ပြင်လာလား။အေးဣတိဤတို့ဖြင့်လို့လို့လေ။ဟောဣတိအမိဣတိဤတို့ဖြင့်တေအာဒီနံတေတေဝိဘက်အစရှိအတေဝိဘက်တို့ဤတေအစရှိကုန်သောဝိဘက်တို့ဤအတနောပရတင်ညာအတနောပုတ်အမိရှိကုန်သည်။ဟွန်တိဖြစ်ကုန်၏ပါဗျာ။အတနောပရတင်ညာအတနောပုတ်အမိရှိသည်ဟောသည်ဖြစ်၏။သာအတနောဘုအမိရှိသည်ဟောသည်ဖြစ်၏တဲ့။တေအဲဇဂ္ဂဝနိဟောတုံးမိခြားလေဧကဝုဇဂ္ဂဝနိဟောတုံးမိခြားလေဧကဝုတလုံးချင်းငဲ့ရင်ဧကဝုနဲ့ခြားတယ်။တေအတနောဘုအန္ဒီအတနောဘုတလုံးချင်းမငဲ့ဘူးလား။ငယ်ပါရဲ့ဗျာအဲ့ဒါတော့အာရဟိုကလည်းနင်းအေကုတ်ပဲပြန်ကြတယ်လေဟောတလုံးချင်းငယ်ပြီးတော့အဲ့ဒါဧကဝုတ်နဲ့ခြားတယ်အတနောပရတင်ညာအတနောဘုအမည်ရှိသည်ဟောသည်ဖြစ်၏လို့အဲ့လိုအနဲ့ပြန်နော်ငယ်ပါတဲ့ဇက်ကိုနေဟောသုံးပြီးခြားလေဧကဝုတ်အဲနင်းကဘာလူမျိုးတော့ဒီတော့ဗမာပါဗျာเออโอ้พี่บะมาเอ๊ะเอ๊ะบะมาเข้ามุเนี่ยบาลุงเยอะๆบะมาบาเว้ยพี่อ่ะเออบะมาเจ๊งแล้วสรตะลุงเจ๊งบ่เข้ามุเนี่ยตะหยอกเนาะโดมุมูอ่ะตะหยอกสรบะมาเจ๊งอ่ะเนาะบะมาซะซะกูแง่ไปเนาะตะหยอกเช้นสิกูแง่ไปแล้วไอ้กระอุชะနေလို့ညောင်ပေါင်းမယ်ဆိုရင်ဘယ်လိုချရမှာဘဟုဝဘဗျာအဲဘဟုဝနဲ့ချရမှာဗောဒါလိုမို့လားမမဗျာဟုတ်ပြီ
အကျွန်တော်ဘုလိုအမိမရဘူးလားကလေးတို့ရာရပါပါခင်ဗျာအဲတဘာဟာဆိုအဲခမုံးမြေသောဒန်ဓာတုဟိတိသဓာတုဟိတိသဓာတုဟိဟူသောပုတ်တိလကောင်အတနောပဓာနိသအတနောပဓာနိဟူသောပုတ်တိလကောင်ဝိတ္တပဓာနိတိသလေဘယ်နဲ့အတနောပဓာနိတိသအတနောပဓာနိဟူသောပုတ်တိလကောင်ဝိတတိလိုက်လာဤပါဗျာ။ Yeah, ဝိတတိလိုက်လာဤ။ဆို။တိတ်တော်မရဘူးဗျာ။ကတ္တရိစ။မှန်တော့ဆို။ကတ္တရိစကာရကေ။ကတ္တရိစကာရကေ။ကတ္တာအနက်ကိုဟောတော်ကရကာ၌။မှန်ပါမှန်။ကတ္တရိစကာရကေ။မရဘူးဗျာ။ကတ္တရိစ။ကတ္တရိစကာရကေ။ကတ္တုကရကကိုလေ။ဟော။ကတ္တရိစကာရကေကတ္တုကရကကိုလေအာနိအမြန်တိုင်းပြန်တော့အောင်ငါပြောတာနော်ကတ္တရိစကာရကေကတ္တုကရကကိုလေဝါကတ္တအနက်ကိုလေတမပါဗျာဝါကတ္တအနက်ကိုလေကရကအနက်အတူပဲလေအဲကရဏီတက်ကြည့်ရမှာတွေ့လားတူပါကရကေကရိုင်းအနက်အနိုင်လို့ဒီလိုပြန်လို့လည်းရကရဏကရကအနိုင်လို့ဒါလို့ပြန်လဲရတယ်လို့မပြောဘူးလားကလေးတင်ပါဗျာအေးဆိုနေကြတယ်လို့ဆိုဆိုအဲကတ္တရိစကာရကေကတ္တရိစကာရကေကတာအနက်၌လဲအနိုင်လဲကတ္တအနက်ကိုလဲအကိုလဲအပိစီရေဟောအပ်တည်ရှိသောဓာတုဟိဓာတုနာမအတနောပဒာနိအတနောပုတ်အဲအတနောပုတ်ဒီပုတ်တို့သည်ဟွန်တိတက်ကုန်ဤပါဗျာအတဏောဘုဝိပတ်တက်ပါလို့ပြောတာကတ္တာနဲ့မှာအတဏောဘုဝိပတ်မတက်နိုင်ဘူးလားတက်နိုင်ပါလေဗျာနင်တို့တော့ဒါမေးပြီလေဟုတ်ဘူးလားအဲနင်တို့တော့မေးပြီမဟုတ်လားကတ္တရိဇာတုံးရဲ့နောက်တကဘာတို့ဧဘာဝကံမေတုဟဲအဲအတဏောပရာဏိဘာဝိဇကံမဏိရဲ့အတဏောဘဝိပါမြတ်တက်ရမယ်အ녜ဆိုအငယ်တန်းတော့မေးပါတယ်။နော်တုတ်တောင်းနဲ့မင်းမမေးဘူးလား။မေးတယ်မေးမပြောတော့ဘူးဗျာတပည့်တော်။ဘာမမေးဘူးလဲ။ဟမ်။အော်ညလို့တော့ဖက်ပါ။ဘုံဘဝအကုန်မှတ်မိတယ်တပည့်တော်တို့ကညမကောင်းဖြစ်နေအဲအဲ့ဒါပဲအဲ့ဒါပဲအဲ့ဒါပဲနော်အဲမိမိကိုယ်တို့လင်းလင်းတွဲတော့ညတို့မှတ်ကြပြီတော့ညတို့အငယ်ရန်ကြလာအောင်မခင်သိဟိနော်အဲကတာကနာမေးနေအတဏောဘုဘုဗံမြတ်တက်ရမင်းအနေမြတ်ကိုတုတ်ဆောင်နေတကဝပြေဆိုပါဆိုနော်တော်ဘွားတို့မှတ်ပြီလားတမပါဗျာ။အဲကတ္တာနဲ့ကတ္တရိဇာတုတ်ကိုတောင်းရင်အတဏောဘုရားကတ္တာနဲ့အတဏောဗราณီဘာဝဇကမဏီတုတ်ကိုတောင်းရင်ဘောနဲ့ကံအနဲ့ကံနဲ့နော်ဒါလို့မဟုတ်လား။တမ။အခုနင်းတို့မြင်ရလားနော်။ဟာနောက်နောက်ပိုင်းတူတာတွေကိုဒါအဆုံးခိုင်းတော့တာနော်။အဲကလေးတွေနင်းတို့ဆုံးနိုင်မလားကြည်နိုင်မလားဟဲ့ဟိုမာနေလို့နဲ့မခိုင်းသေးဘူးအဲခမိုးမြင့်နေတဲ့လူပဲအဲမိမိကိုနေတဲ့လူပဲအဲအေးမြင့်နေတဲ့လူပဲကျွန်တော်ချင်းဂျန်တိုက်ဝေးတာမဟုတ်ဘူးအဲမူမူနေတဲ့လူပဲနင်းဆိုတာငါလည်းဆိုတာဘာဘာကောင်းမှမလို့တဲ့အော်နော်ငါဒီတဲ့နဲ့လူချင်းသူပဲဆိုးကိုဆိုးရမယ်ဟောဟောရန်တိုက်ပေးတာမဟုတ်ဘူးဟဲ့အဲတကြီးမောရန်တိုက်ပေးတာမဟုတ်ဘူးနင်တို့နေတဲ့ရလွတ်တော်အောင်ပြောနေဒီမာပါဗျာပါဠိမြင်လာတဲ့အ내ပြန်တဲ့အောင်လေးကျင့်ပေးနေဟုတ်လားဟဲ့တမပါဗျာအေးတမပါဗျာမလို့ပါနဲ့နင်ရဆိုတတ်နေပါတမနော်သုဒ္ဓနေရသုဒ္ဓကတ္တရိသကာရကေတမပါဗျာခဏဘောမဆူဝကတ္တရိသကတ္တရိသ
karage kata anato gule abhiti ye ho ati shito dadu hi tato nama atano patani atano po vipato di khanti tako iba kajariza karage li kajari ne ne tapi wiba ji e wiu da la ne ah pom phya to le ကတ္တရိစကာရကီမာနဲ့သမိုင်းဝက်ကြီးပြုတ်တာတမဖေအဲ့ဒါခုနကကိုလို့ဆိုတော့အဲ့ဒါဟိုဟာတတိယတတမိနိသာနဲ့ကိုလို့လိုက်တာလားဆိုကတ္တမဟုတ်နေဘူးပြန်သွားတာငါနားတော့ဟုတ်တယ်မဖေပြန်ပြန်ဆိုကတ္တရိစကာရကီကတ္တရိစကာရကီကတ္တအနက်ကိုအဘိဓေယီဟောအပ်တိရှိတော့ dadu hi dadu nama atano patani atano po vipato di honti takko vipaya eh obhi sagana sadara di kadasi achudo kadasi achudo pyayutu na Nivadana than Damiya jin ajoshi. Eo asongi re daddy. Naga jazi acho do. Eo. Asongi do daddo na. Nivadana than. Nivadana than Damiya jin ajoshi. Adanobo de Jango Damia Jan Joshi Adanobo Viva de Jango Madavulahi Bavare, yeah. Bade, bade, gale, bade. Catarisa, though nice, the daddy, a chodo at that. E all song she do, that do night at the noble Viva de Jango, Nit Sajin, a Joshi Badi, yeah. A chodo bade, eh. At that. အတတနဲ့အေအောအဆုံးရှိတော့ဓာတ်တို့နိုင်ပါဗျာအေအောအဆုံးရတဲ့ဓာတ်တွေမှာအတနောဘုဘဝတချက်မှာဓာမြက်ခုလားဓာမြက်ပါရဲ့ဗျာဟေးအတနောဘုဘဝတချက်ကိုဓာမြက်ခြင်းအကျိုးရှိ၏နော်ဘယ်လိုမဟုတ်လားဟေးမှန်ပါဗျာဟေးဟုတ်ပြီဓာမြက်ခြင်းအကျိုးရှိ၏ဩရရဘော သာသနာ့ကျိုးမင်းရဲ့လို့ဖြေရပြီလားဖြေတတ်ပါပြီဗျာအဲဘာတဲ့တော့သာသနာ့ဒီအချို့သောအတ္တဓာတ်အေဩဆုံးရှိသောဓာတ်တို့၌အတ္တနောဘဝိပယ်တက်ခြင်းကိုတားမြစ်ခြင်းအကျိုးရှိပါသည်ပါဗျာအဲဟုတ်ပြီဆိုသေးတံကျွမ်းကြံသောအစီရင်ကိုသေးတံကျွမ်းကြံသောအစီရင်ကိုပရဒ္ဒပတိ ဆိုပါဟဲ့တော်မူမူရမမပြတေတံကျွင်းကြံသောအစီရင်ကိုပရဒ္ဒပတိပရဒ္ဒပုံ၌ဗုဒ္ဓနေနေဝဆိုအပ်ခဲ့ပြီးတော်နီးဖြင့်တာလည်းယင်ဝေဒိတ္တပံတိအပ်ဤပါဗျာအေဟောပြီအဲ့ဒါဘာဝဲကြရေးဝေဒိတ္တပံဟိုကံဟောဝဲကြပါဗျာမမမမလူကလာလာကြီး ဝိရိဒ္ဓဗန္တိယီဝိရိဒ္ဓဗန္တိယီတေတံကျွမ်းကြံသောအစီအရင်ကိုလို့မပြောဘူးလားဟေပြောပါတယ်ဗျာဝိရိဒ္ဓဗန်ဟောတေတံဝိရိဒ္ဓဗန်နောကုကံဘုံနဲ့ဝိရိဒ္ဓဗန်ကရိယာနဲ့ညီးမနေဘူးလားညီးနေပါတယ်ဗျာအဲညီးနေတယ်အဲ့ဒါမှနောကလေးတော့ဝတ်ကြကြည့်လိုက်တာနဲ့နောဆိုဘဝတိ ဘဝတိဖြစ်ဤဘဝန်တိဖြစ်ကုန်ဤဘဝတိဖြစ်ဤဘဝဝေဖြစ်ကုန်ဤဘဝေဖြစ်ဤဘဝမေဖြစ်ကုန်ဤပါဗျာအာဒါပဲဘောကွာကတ္တရိစသုံးစသရာလေးအဲ့ဒါလေးမှတ်တာနော်ကတ္တရိစသုံးစသရာဂျိုးလေးမေးလိမ့်မယ်အတ္တနောဘုဝိပတ်တဲ့ခြင်းကိုဓာမြင့်ခြင်း
Niwadabana awadarana anebovya. Nanya adanova we bad the chingu dami the niwadabana awadarana anemashivula. No, not anybody laima. Hello there. Hello there. แต่ไหนที่อยู่ปะสุบาดีสรแล้วบาเนี่ยกูပြောတာတော့กะตาเนี่ยပါဗျာဟောဒီတော့ဒီကျွန်တော်လေဘောเนี่ยကံเนี่ยတမှုဒီဘူးတဲ့ကတာเนี่ยกูလည်းပဲပါတော့ဝေးတဲ့နိုင်ပါလေတဲ့ကတာเนี่ยกูလည်းပဲပါတော့ဝေးတဲ့နိုင်ပါလေတဲ့ကတာเนี่ยဆိုတော့ဘောင်းစီးတာဘောင်းနာမဲမဟုတ်လားမှန်ပါဗျာအဲဒါမှမဟုတ်ရင်အတနောဘုတ်ဝိပမြာတိဘောအဲ့ကံเนี่ยဒါမဟုတ် กะดาเนี่ยมาแล้วตะไหนเนี่ยตะกาอะตะโนบวิบะมะยาติโบอะเนี่ยกาเนี่ยตามุกะดาอะเนี่ยกะดาเนี่ยตามะหุโบอะเนี่ยกาเนี่ยมาแล้วตะไหนเนี่ยโบอะเนี่ยกาเนี่ยมาแล้วไม่ตะไหนมุล่ะตะไหนมาเลยเพียงเออโบอะเนี่ยกาเนี่ยมาแล้วตะတော့บาเด้อတော့ อนุกัตตนะอเนตเถียะอนุกัตตนะก็อาจารย์โนปราณีบอกว่าสกามณียะอาจารย์โนปราณีปุคคลีโอ้ซ้วยเงินล่ะอะไรอนุกัตตนะมามาอะส่วนตมุสีเนี่ยตัมเปญตนะอเนเลยอ๋อตัมเปญตนะเออกัตตอเนบ่มาโบอเนกันเนี่ยกูป้องเนี่ยอ๋อตัมเปญตนะอเนเนาะตัมเปญตนะอเนไม่เนบุล่ะ นี่บาเลยเพียงเออตัมเปญตนะอเนตะนี้โบอะเนกันเนี่ยติมะหุอ๋อกัจจาเนี่ยมาแลอ๋ออัตตโนบุวิบัติเนี่ยแต่อะไรหลุไม่ป้องมุล่ะป้องเนี่ยเอ้อตัมเปญตนะดีมาป่วนน่ะก็กัจจสิ อวาจารณะนิเวตตะปะนะอวาจารณะอเนดาระอเนกะบาเนตงนิเวตนะอเนเอ้โหเปียโหเปียตีสงญาบะล่ะฮะเปมะเปียนิเวตนะอวะเนบะเปียฮะนิเวตนะอเนบะเปีย ဒီပါကရှင်မကတိမထေရဘာနဲ့လို့ဖွင့်လိုက်တော့ကျောင်းလို့ယူပသိတိဇေယတော့ဘယ်နဲ့လို့ဖွင့်လိုက်တော့နိဝတ္တနာနဲ့နိဝတ္တနာအနဲ့လို့မဖွင့်လိုက်ဘူးလားဖွင့်လိုက်တယ်အဲနိဝတ္တနာအနဲ့ဟုတ်ပြီနော်တဏှာပြအတ္တောပဓာဏိဘာဝေသတုတ်ကအတ္တောပဓာဏိဆိုတဲ့ပုဂ္ဂလိကိုမစွဲငင်ဘူးလားစွဲငင်ပါတယ်ဗျာ ช่วยเงินบาเลยเปียช่วยเงินโลอนุกัตตนะอเนช่วยเงินโลบาเนี่ยโลပြောပြီတော့อนุกัตตนะอเนเออนุกัตตนะอเนตะนี้อ่ะဖြင့်ဘောရဲ့ကံเนี่ยတင်မဟုတ်ဘူးကာတာเนี่ยပါမတက်ရဘူးလားတက်ရပါတယ်ဗျာအဲလိုပေါင်းလိုက်လို့တံပိန်တနာเนี่ยသာသရာရဲ့เนี่ยဘယ်နှမျိုးရ3မျိုးပါဗျာအဲအဲ့ဒီမှာ3မျိုးလို့ဘို့ဘို့ထုတ်ရတာပါရဲ့လား ပါပါဗျာအဲပါတော်ပြီကြက်တော်ကဲအလုပ်သွားကြကျမဗျာတော်ရောမဟုတ်ဘူးလားဟင်ကျမဗျာ